လူတို့ရောက်နေတဲ့ရေဘေးတင့်ဒေသတွေကိုကိုနေပင်းနေပေမဲ့လည်းဝေဖန်မှုတွေကိုခံနေရတဲ့ကိုထုံးမင်းအလုံးမင်းကလာပါကိုထုံးမင်းကတော့နိပညာလောကမှာဇပုတ်ဆိုင်ရတဲ့လူချက်နေရာကနေပဝင်ထူဆောင်နေခဲ့တဲ့တုန်းအခုလက်ရှိမှာတော့လူအများအကိုရဘရိုက်တာသမားတယောက်ဖြစ်လာခဲ့ပါပြီအခက်အခဲနဲ့ရေဆိုင်ကြုံတွေ့နေရတဲ့ဖိုးဖော်တွေနဲ့ကလေးငယ်တွေကိုထိရောက်စွာကူညီပေးခဲ့တာကြောင့်အားလုံးကလေးစားချီးကျူးနေကြရတာပေါ့အသက်ငယ်ငယ်နဲ့ရောင်းကန်နေရတဲ့ကလေးငယ်တွေကိုစိုးရိမ်လေဘဝကြီးပြောင်းလဲသွားအောင်ဝေသားတွေပါလှူဒါန်းပေးခဲ့ပါတယ်အလူရှင်တွေကလည်းကိုထုံးမင်းရဲ့လုပ်ရက်တွေကိုကြည့်ကရေအိုချီချီနဲ့ကိုလှူဒါန်းပေးကြတာကြောင့်မို့ brighter လုပ်တွေကိုထွင်ချဲစွာလုပ်ကန်လာနိုင်တာပေါ့ရေဘေးသင်းတဲ့အချိန်မှာလည်းကိုထုံးမင်းက brighter ကြောင့်တဲ့ဘောသူပြပြရှေ့ဆောင်ကနေခက်ခဲတဲ့နေရာတွေကိုကြောက်သွားလို့ဓာတ်ပါတယ်အလို့ရှင်နေကလည်းနောက်ကနေပန်ပေါ်ချတဲ့လုံးကိုထုံးမင်းကလည်းလေတွေ့မရှိအောင်ကိုစီမံပေးနေတာပေါ့ရေဘေးထွက်မှုတန်းတဲ့အချိန်မှာလည်းဦးရင်တွေမဲ့ကအမန္တကယ်ကိုခက်ခဲနေတဲ့သူမိခွေရခင်မဲ့ကဘဝကိုတစ်ကောင်နေပြန်ဆိုင်ရမယ့်သူတွေကိုစုံစမ်းလေ့လာခဲ့ပါတယ်။ဦးရင်မဲ့သွားတဲ့သူတွေကိုတစ်ခါတည်း30 30စသဖြင့်လှူဒါန်းပေးတာဖြစ်ပါတယ်။အခုတော့လူတန်းပေးတဲ့အပေါ်မှာတချို့ကလည်းသဘောမကျတာတွေရှိပါတယ်။ကိုထုံးမင်းအနေနဲ့အလုံးငယ်တွေကိုခွဲဝေပြီးလူတန်းသင့်တယ်လို့တချို့ကလည်းထောက်ပြကြပါတယ်။အမန္တကယ်ခက်ခဲတဲ့နေရာတွေကိုသာလူတန်းပင်းနေပေမဲ့လည်းကိုထုံးမင်းကဝေဖန်မှုတွေနဲ့မလုပ်ခင်းနိုင်နေပါဘူး။ဝေဖန်နေကြတာတွေကိုဂယုမဆိုင်ဖဲရေဘေးကဲဆဲပေးဖို့ကိုသာခေါင်းနဲ့ထည့်ထားခဲ့ပါတယ်။ကျွန်တော်ကိုယုံကြည်စိတ်ချစွာနဲ့လှုပ်ပေးနေကြတဲ့အလူရှင်ကြီးရဲ့ပတ်စံကိုတကယ်ခက်ခဲနေတဲ့သူတွေစီထိထိရောက်ရောက်လူတန်းပင်းနေပါလေဆိုပြီးကိုထုံးမင်းကတော့လက်ပြောင်လုံးစွာနဲ့အတိပေးထားပါတယ်။ကိုထုံးမင်းသားလှုပ်ပေးတဲ့နေရာတွေကအလူရှင်ကြီးရောက်ပေါက်နေတဲ့ဒေသတွေများပါတယ်။ခက်ခဲနေတဲ့သူတွေကလည်းကိုထုံးမင်းကိုမြင်လာတဲ့ပြုံးပြုံရှင်သွားရောက်ကတကယ်ကိုအထက်ကိုဖြစ်စေကြောင်ပြောဆိုကြပါရင်လူတန်းပေးတဲ့အချိန်မှလည်းဘာသာအဆုံးကိုမျက်တော့စွန်နဲ့ကူညီပေးနေတာပေါ့ကိုထုံးမင်းကနိပညာရှင်နေတာမရောက်သေးတဲ့အချိန်မှရေမဲသိန်းဒေသတွေကိုဥစွာသွားကူညီပေးနေကြတာမို့ကလောရေမဲသိန်းနဲ့နေရာတော်တော်များများကိုလူပီးတပ်ပါပင်နောက်ထပ်လည်းရေဘေးသိန်းဒေသတွေကိုထပ်မံလူတန်းသွားမှာဖြစ်ကြတည်ပေးထားပါတယ်။မြောင်ရွှေအင်းလေးဒေသနဲ့ပြင်မနာဘက်ကလည်းအလုံငွေသားတွေနဲ့ထိထိရရသွားကူညီပေးဦးမှာလို့ထုတ်ပြောလာခဲ့ပါတယ်။ဒါအပြင်သူရဲကဖခင်ကြီးကအသက်ဆုံးကကဲတဲ့ပေးတော့ခဲ့တဲ့သမီးလေးအတွက်လည်းကိုထုံးမင်းကလူငယ်တဲ့အများကြီးကိုလက်ခံရရှိထားပါတယ်။ဒါကြောင့်မို့သမီးလေးအတွက်အလုံငယ်တွေကိုတပြေးပြင်းရွာထိကိုရဲသားလူပေးဦးမှာပါ brighter လုတ်တဲ့အပေါ်မှာကောင်းလာဆိုရာရိကရှိနေမှာမို့ကိုထုံးမင်းကလောရက်တွေနဲ့သာဆက်လက်ပြီးတက်တည်ပြနေမှာပေါ့ဝေဖန်သူရဲကဝေဖန်ချက်ပေမဲ့လည်းလူအများကတော့ကိုထုံးမင်းရဲ့ brighter စိတ်နဲ့ရေဘေးအတွက်အားကျမတန်လူတန်းမှုတွေအပေါ်မှာချီးကျူးဂုဏ်ပြုနေကြပါတယ်လူသူအရောက်နေတဲ့ရေဘေးသင့်ဒေသတွေကိုကူညီပေးနေပေမဲ့လည်းဝေဖန်မှုတွေကိုခံနေရတဲ့ကိုထုံးမင်းအပေါ် brighter တို့ရဲ့မြင့်ကိုလည်းခမမပြပြခဲ့ကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်celebrity သတင်းများအတွက်ကျွန်မရဲ့ page ကို like and follow လေးလုပ်ခဲ့ကြပါအောင်နော်နေ့အတိုင်းအတွက်ပြည့်စုံပါစေ